ချွေးဖန်ရဲ့တရားချစ်ခင်သူတော်စင်သူတော်မြတ်အပေါင်းတို့ခင်ဗျာအခုချိန်ကစပြီးဆရာတော်ဓမ္မဒူတာဒေါက်တာအရှင်စင်ကင်နာဟောကြားတော်မူအပ်သောဘဝဖြန့်ကျောင်းတစ်စီတစ်ဆောင်းအပိုင်း86တရားတော်ကိုနားကြားအောင်မှာဖြစ်ပါတယ်ခင်ဗျာဘဝဖြန့်ကျောင်းတစ်စီတစ်ဆောင်းလို့အမိတက်ပြီးတော့ပြောပြလာခဲ့တာညာလာပါပြီဘုံမုံတို့ငယ်ဘဝဖြစ်စဉ်အကြောင်းလေးတွေပဲပြောပါလေတလူပြောလာတဲ့အခါမှာကိုယ်အတွေ့အကြုံကိုပြောတာကိုဖြစ်ခဲ့တဲ့စိတ်ကိုကိုပြောတာအဲပြောတဲ့ထဲမှာအဓိကကတော့ကိုအသိဉာဏ်လေးတွေပေါ်ပေါ်လာတာကိုဦးစားပေးပြီးပြောတာဒါမှလည်းပဲအတွေ့အကြုံပေါ်မူတည်ပြီးတော့အသိဉာဏ်ဆိုတာပေါ်လာနိုင်တယ်လို့လူတိုင်းလက်ခံအဲ့ဒါမှအသိဉာဏ်ကိုပဲအဓိကထားပြောပြတာပါကြုံရတာတွေတော့အများကြီးမှတ်မိတာတွေကတော့အများကြီးမှတ်မိကြုံခဲ့တဲ့အပေါ်မှာအဲအသိဉာဏ်မပေါ်တဲ့အကြောင်းအရာတွေဆိုတိတ်ပြီးတော့ထဲ့မပြောပြစ်ဘူးပေါ့အဲအသိဉာဏ်ပေါ်လာရင်တော့ကိုယ့်အတွက်ကိုယ့်တယောက်တည်းအတွက်အသိဉာဏ်ပေါ်တာလည်းရှိတယ်အများအတွက်ပါအသိဉာဏ်ပေါ်စေနိုင်တာမျိုးလည်းရှိအခုပြောခဲ့တာတွေကတော့အများအတွက်ပါအသိဉာဏ်ပေါ်စေလို့လို့ပြောတာတွေများတာပေါ့ဘုံမလို့စကိုင်းတောင်ယူဆိုတာခုခေခုခါကြတော့အရွှေရောင်တဝင်းဝင်းနဲ့အရွှေအစင်းတွေဝင်းတဲ့ဇီတိတော်တွေအများကြီးရှ िख ိတုံကရှ िख ိတုံကဆိုဖမုံတော့ငယ်တုံကပေါ့အဲ့ဒီတုံကကြတော့ကျောင်းကိုကျောင်းပြက်တယ်လည်းရှိတယ်အဓိကတော့ဇီတိကိုဇီတိပြက်ဖျားကိုဖျားပြက်တယ်များဖမုံတော့အိမ်ကိုရောက်ဖူးကြတဲ့လူတွေရှိတာပဲအဲ့ဒီအိမ်အနောက်ဘက်ကဖမုံတော့အဖိုးဖျားပေါ့ခုတဘိုးတွေလာပြည့်တိုင်းဖျားပြင်ထားတယ်တော်တော်ဗန်ဒန်ဆရာတော်ပြင်ပေးထားတာပြင်ပေးထားပြီးတော့ဖျားဖွဲ့နေတိုင်းကျင်းပါဖျားဖွဲ့နေတိုင်းကျင်းပါချမ်းသာကြီးရှင်မနန်ကိုင်းချမ်းသာရအဲအဲ့ဒီမှာအခုလို့မဟုတ်ဘူးအဲ့ဒီတုန်းကချမ်းသာကြီးချမ်းသာရချမ်းသာလက်အားအဲ့ဒါလေးကုတန်းရှိဘုံမလို့အိမ်သားမှာစီရီအဟောင်းနေနေခင်းကြောင်တော့ဘယ်သူမှမသွားရတဲ့ဟာမျိုးချုံနေပိတ်ပေါင်းနေနဲ့ပိတ်ဒါမဲ့အခုတန်ရှင်းပြီးအကုန်ပြင်ထားတော့လေငယ်ဘဝလေးတွေတောင်ပြန်အမှတ်ရပြီနှမျောနေတာဘာတိရှိတုံးဆိုတော့သခိုင်းတောင်ယိုးမှာကစုပုတ်ပင်နေပေါက်တယ်စုပုတ်ကြီးစုပုတ်လေးဆိုရင်သိကြရင်စုပုတ်လေးပေါ့စုပုတ်လေးတောင်သခိုင်းတောင်ယိုးကြောက်ကြားပေါက်တဲ့စုပုတ်ကတအားကောင်းတာဖုံဖုံတော့တအားကောင်းတယ်ဆိုတဲ့အရာသာထက်လူကြီးတွေကပိုသိတာပေါ့ဖုံဖုံတော့ပဲသိမှာအရာသာစုပုတ်ရဲ့အရာတလို့အိမ်မထမင်းကိုတိုင်လဲချက်တယ်မိဘတွေလဲချက်အဲငါးတန်း6တန်း9တန်း10တန်းကလေးအစချက်လာတာပါဖုံဖုံကတော့ဖုံဖုံကပဲစတယ်ပြောရမလားအမေရပဲစတယ်ပြောရမလားမသိဘူးအဲ့ဒါကတော့ထမင်းဟင်းချက်ရင်ဘာဟင်းချက်အသားဟင်းတစ်ခွက်ပါတယ်ဆိုပါလို့အဲငပိရီတို့စီရတော့အိမ်မအမြဲပါအမေကမွန်ပြည်နယ်ဘက်ကဆိုတော့အောက်သူအနေနဲ့ငပီးကတော့အမြဲရှိတယ်အဲကိုယ်တိုင်လည်းငပီးသိတာတွေရှိတယ်အဲ့ဒါတော့နောက်ကျုံမှပြောဦးမယ်ငပီးသိတဲ့ဟာအဲနောက်ကျတော့ဟုတ်တယ်ဖုံဖုံကပဲအကျင့်လုပ်လိုက်တာနဲ့တူပါတယ်ထမင်းစားတိုင်းစားတိုင်းချင်းရင်ပါရင်ပါမပါရင်ဟင်းချိုပါတယ်အရေးတောက်နေမှဒါကြောင့်မို့စားတတ်တော့တာဖြစ်ကုန်လားဟင်းအရေးတောက်ကုန်တော့ပါဘာမှမခက်ဘူးလေရင်နှီးလေးတစ်လုံးတည်ထားလိုက်ရုံအရွက်ကလေးရှိတာလေးပြပြကူပြီးတော့ကောက်ခတ်လိုက်ရုံအိုးတဲ့ငံပြာကြီးလေးထည့်လိုက်ရုံအဲ့တော့တော့အချုံမုံသုံးတယ်အချုံမုံတထုပ်ထည့်လိုက်ရင်တမတ်တန်တထုပ်ထည့်လိုက်ရင်ဟင်းတို့တစ်ခွက်ပြီးသွားအေးအချုံမုံရောင်းခဲ့တာဒီဘာပြောချင်စိတ်တောင်ပေါ်လာပြီဘာရွက်ခတ်ထဲမှာတုံးဆိုတော့မမ့်မိသေးတနေ့အမေကငါသားနဲ့ဟင်းတို့လေးတည်ထားလိုက်အောင်ယူနေဘဝဆူရမဟုတ်တော့အဲ့ကြတော့အဲကျက်သွန်လေးပါလေးခတ်ပြီးတော့ဟင်းဒီကိုတည်ထားလိုက်ရငံပြာကြီးလေးပါလေးထည့်ပြီးတော့ဟိုတဲ့ငံပြာကြီးလေးပေါ့ဟုတ်ကဲ့အမေဆိုပြီးတည်ထားတာဘုံမုံတို့အိမ်မှာထမင်းဆိုင်အဲ့လိုဟင်းဒီကိုတို့အရေးတောက်တော့ပါတယ်ချင်းရင်ဟင်းတို့တခုတော့နောက်ဆုံးပါလေးဖြစ်တည်ထားဘာခတ်မယ်မရှိဘူးအေးအိမ်တော်ဖေးချင်မောင်ရွေးလေးသွားခတ်လိုက်ခူးလိုက်ဟေးဆိုလဲရတယ်သူ့ရသည်နဲ့သူပေါ့လေအိမ်မှာနောက်ဖေးမှလည်းချင်မောင်ရွေးတွေစိုက်ထားတော့အဲ့ဒီနေရာမှတ်မိတယ်ဟ
Hengat ada subuh ya dua kulai deh. Hanya buat dia tapi, aje macam subuh. Subuh juga cuma dia kudo lulu air hamu buli. Biar dia ni ada lagi kulo mian. Jadi ni dia bahad dia, ho sujung ni aji dia, ho abo nyonya di dalam leh jadi mulem ho. Ada jadi dia juga buat lulu air hong ni. Mami dia lulu air hong ni ya. Kudo nang lau dengan lulu air hong ni ni. Ada lagi dia buat tau lulu air tua. Di dalam dalam seluar lulu air tua ram. Ho jaro. Subuh ya kuda. Ini. Apu payah be. Amiu payah boleh. Apu payah bo. Ini wenai mabe. Ini china yaudah deh zaman mabe. Oh, amiai sih dah. Ina amiati dah. Di tu debawa gua anzia kau na. Di subuh ya sih deh. Subuh ben, subuh ben, subuh cung boleh. Ini sih deh ni ama subuh ya ne. Kat dalu yade. Kemu ya selesai. Kemu di le salu yade ni. Kemu yuat, do, wine so ni dah ber. Adi yuat di leh sih. Tua subuh yuat jiwa di dah ini. Adi kemu yuat di kat tau ni, yah lah demu kau na. Anak pemuah kuda poli, tua sura. Ia mesti cina orang lop biru bahapie pie. Kain ni, atau tuan lop biru. Biasa tua tua dapat luar ini ni, biasa amlo jeng leh sih tua. Hoja do ku, yah bi sura. Adi kemu yuat di bah ku cha. Kubirah biang lah, dah ku dah mau meli, dah ku lah, bintanya ada deh. Kurung ada mew dijarat, bintanya ada mew. Oh bunyo ni baris Yesi dulu, alu hilas hilum ya. Tu akak liri deh biro ma. Kemu yo liye, adiwa liye, yo biro ma. Hendu kan. Thamen saro, thamen waima. Saro me lo ma bubu li. Mami dide piyo mew saja raboni. Cang piye piye ma ba, ada ada. Cang piye mulu cang mutu alu nih kan thamen. Ada. Piyo miyo pamunuwa saadekha. Hinyo bubuli khat bhi laito. Ami piyo ra zaka mami di re. A piyo ra biyo ni ra woli. Ku biyo na mo pao, ami piyo ngya ra ni. E ngha ta re, ngha supo ya toa khura re. Kemo ya dong ma ve ne ngha ta khuge ra la re. Kemo ya li ba pa ra. O. Ami piyo laito. Ko si te ma. Kuwa marala manala, amia dalau biombi. Mama wenye lokele loka, dan malu bo biombi ora. Ada risik dia tercepat. Kudi ni dah wedi subuh ya kalau sih, kemu ya kan dia amesi ya lok biar ni dah kudi dah. Kule kemu ya tuh, nama tuh le tuh yang cakap iku lama. Tapi amia walau tuh sam biora vale, si tercepat lah. Orang kata subuh ya doa kuker, orang kata kemo ya berkhidmat kuker, kau ni suruh, dan kau ni elok mana ti doa. Ada nasiga sebiro senzar, oh, kaiman luar asih deh, mak kaiman luar alasih deh. Tapi dah mak kaiman luar deh luha, kau lu doa di rabo. Terkali kain apa lu, mak kaiman doa lu ye, palu dulu luar alu le lu. Sukang ia dah le si dah. Oh, ini mah, oh, luji dia kain ni kah mah? Kain apa lewa dah si deh? Mak kain mana lewa dah le si deh? Mak kain mana lewa dah ga? Kau na si dulu, mak kau na le si deh? Adi adi le wen doa dah bo. Oh, ami kain na hou deh, api kain na hou deh, miba kain na hou deh. Ya si ini kain na hou deh, luji dia kain na hou deh. Tika, awak dahari temi di lunge di beka, wonen di beka, no? Kain awe lop malah, makain awe lop malah, makain awe lop mesuin lewe, mana dah le si de? Mana dah le si de? Dah aku ku yang hampir pada lobi orang tau nua. Ngerunga rodi, wonen di yo, dah temi elu di hobau, luji di lunge di elu mudui dapau. Kuku ku berdua miran ni, ngah makain awe lop lain mire. Oh, mana leh si dia, mana leh si dia? Oh, mian kau ni biar kau na leh si dia, macam kau na leh si dia. Tapi lewa malah, nak lewa malah, macam lewa ulah aje lah. Dah kau ni lew, macam kau ni lew dia, kau ni lew gua miba, amia cimun. Cimun, nak subuh ya kuda? Macam kau ni lew kemo ya ba? Kuda melu di di ni ya doa ni. Tapi lew dah amia macam cimun ni. Nak tukar jahit, kemungkinan sih yang kumeh,
ไม่ใช่ยังไม่คู่ไอ้ลูกสิ่งเล็บเชิดตัวไหนเนี่ยแต่เงยร้องอ่ะไอ้ลูกดีเส้นซ่าระบุอ๋อบอกว่าจะคู่มาพมุ่งอันนี้เนี่ยใครลูกเลวกว่าราชีตัวมาใครไม่เนี่ยเลวกว่าราชีกู้ดูมาการอมาใครไม่เนี่ยเลวกว่าราชีตัวมาใครไม่เลวกว่าราชีนั่นลงเงินเงินเนี่ยยอดดอก แต่ยาชีเรียกูใครมันเลวกว่าราชีเลยมาใครไม่เนี่ยเลวกว่าราชีแต่เรื่องที่เดินช้าๆมีอันตัวอะไรไอ้ที่ติดยาหาอะคู่ที่อันนู้นจีซูมีอะไรทำไมแค่ตัวเล็กแค่ตาเว้คุกคีคุกขาจ้ารอมาใครยังมาเลวจ้าอากูจะจีเนี่ยมีบางกัดนั่นมีมวยท่าสองชั่ว อากูจะจีเนี่ยเสียดมากระดีดีกูเต็มไปสองชั่วอากูจะจีเนี่ยลูกเสียงอ่ะลูกตัวมาขันท่าสองชั่วอากูจะจีเนี่ยเทียชีก้าเอาเรื่องไงตาดีกูมวยท่าสองชั่วใครนำมาเลวจ้ารู้ใครนำมาเลวจ้ารู้ใครน่าเลวยังนำมาใครน่าเป็นเลวเดนอกจากเลวเดนเนี่ยหายมาเลวจ้ารู้ เราตื่นเนี่ยหาสุดาเบียร์เลี้ยลูกเราไม่ตีจ้าเสียเราไม่ตีจ้าดูรู้ว่าเป็นไม่ตีอย่างลูกลูกล่ะเต็มพี่แม่มีบารีว่าเป็นไม่ตีน่าละเต็มพี่แม่เสียดีว่าเป็นไม่ตีน่าละเต็มพี่แม่ลูจีดีว่าเป็นไม่ตีน่าละกูมีเนี่ยด้วยเนี่ยละคุกคุกคุกมีสิ่งเนี่ยมีเนี่ยด้วยเนี่ยละใครน่ากูมาเลวจ้ารามีอะไรใครน่ากูเป็นเลวจ้ารามีอะไรใครน่ากูเป็นเลวบิดอถ้าเลวตื่นเนี่ยหาดีกูเลวเด็ดดูอัลลอฮ์เชียดว่าอะไร เพียงนี้บิดอเอร่ายเสียดว่าอะไรพมุนกูได้งาโรอเมริกันบินนี่ร้านนี้สมมติว่าส่วนยังเกี่ยวกับเรื่องสมมติว่าส่วนยังเกี่ยวกับเรื่องอะไรเอ็ดขาดเลยเกี่ยวกับเรื่องไม่ยาลุชิ่งพี่บ้านอยู่ยาลีเทเร่ทารีอ่ะลูกกูอัดดีลาร้านนี้ลูกกูอัดดีลาโรกูว่าเป็นมาใครไม่เนี่ยเต็นท์ดอรากูก้าวหน้ากูลุกเช็ดด่าลาเชี่ยมีบารีกูเป็นเต็มมีบารีกูเป็นเต็มพี่ลู ลบเสียด่าลาลูกคุณเส้นสามีแล้วเงินวันนู้นเอร่าบ้าไปห้องงะมีอะงะมาใครไม่ลบได้หาเลี้ยวก้องลูกก้องเนื้อลูกชิมมาละอาจจะมุ่งพมุ่งบัวมาใครเห็นลบไปเลยเสียกูเสียดมาเรียใครเนี่ยลบไปเลยลบไปเลยเบี้ยกูก้องหน้าเลี้ยวเท่ๆไปแล้วลบตัวกูอันนี้ก็ส่งบิวยอัตราดมาจริงช่วยจริงสิบวี เจ็บบาดติดูเสียรอยเจี๊ยซูว่าเสียรอยเอ็มยันด่าจ้าแต่ช่วยจริงไงอ่ะเด็กเสียรอยจีดีเอ้อาบีมูจังซีวีพีดตัวติดูเสียรอยเอ็มไม่ได้เงินลาจีด่าปีรุ่งอะไรไปอาสิกินาโอซาเชจิมเอาบีบ่ะติดกองหัวยงเนี่ยตัวเชนี่ส่วนนั้นติดกองหัวรูปยอดมั้งเอ้ยตั้งอะไรชื่อส่วนอ่ะดิเชนสิกินาหัวยงเนี่ยบ่ ตัวเสียดมาใครไหนไปเลยดีสิวีเมนเราเมนเราสุดเราลูกอะไรบ่ปลาลูเล่ปลาลูเล่ปลาลูเล่ที่อเมริกาส่งเงินลงมาสบวยเทมาสบวยคู่ใครไปรอเห็นอยู่เห็นอยู่เด็กใครไปรอสบวยตัวคู่สุดเราเกี่ยมอยู่เลยว่าคู่เกลือเมียไปเหยียบมาไอ้เราดีสบวยมาดีเกี่ยมอยู่บ้านมาสุดเราดีเราก็กูคู่ละคู่ละเราอเมริกาชิมอนอ่ะน่าตั้งงามใครไม่ได้ลองเกี่ยมอยู่เลยคู่ละไปเลยก้องเนี่ยก้องเนี่ยสุดาลีไอ้ที่สกาลีน่าเรียจ้า ไอ้ที่เกลี้ยไอ้ที่อดีเลียเว้นตัวเลยคุณเลี้ยจีเลยพี่มันสองมีสาวเดียวเสียรัวลาจีน้องสาวสีวีก็บิดออกมาลาจีรัวอันนั้นในวันเดียร์ลาซานาตันนี่น้องสีวีจีเดียมาเสียรัวพี่อะไรมาดีบิดอ่ะแต่ในปีเนี้ยดูจีพี่อะไรโอ้ใช่ท่าเดียวพี่เสียรัวพี่อะไรคงในขี้เนี่ยสีเนี่ยมาเสียรัวคงน้องเดือดลูกขี้ไปเนี่ยไอ้ลูกเดินบิดอ่ะเสียรัวเสียรัวท่าพี่อันเป็นว่าพี่ยังการีใช่ท่าเราพี่อะไรนะ เสียรอยี่บ้าเบี้ยวตัวเราสิโรเสียรอยี่เบี้ยวเรศกาติรู้เสียรอยี่เบี้ยวเรศกาเอาน้ากูดีวิ่งหันนี่ทางมาตะการเดียวนะไอ้อะไรสักมาท่าจ่าฮิแต่เราแต่โมจีเรศกาแต่ตลุงมาท่าจ่าโนรู้โอ้เบี้ยวอะไรมีดิเจียรู้มาอุลัยมีอาเจียมีอ๋อเบี้ยวอะไรมาโบราณตาลีดิแต่งท่าดาราเว็บมาโบราณตาลีไอ้น้ากูพยายามจะสู้จะสู้จะสู้แต่ในปีนี้เนี่ยเอ้ดูกูช่างกัดท่าเสียรอยี่เสียรอยี่เราอะไรมาดีเราสิงห์ราวะเลยกัดท่าวะเลยพี่เราเสียรอย
များလှုပ်ချင်စိတ်ရှိတော့
လုတ်စရာတွေကအများကြီးပါလားကွာဆိုတော့ဆရာတော်ကြီးကိုယ်တိုင်လဲဒါလို့လုတ်စရာတွေအများကြီးလုတ်နေတာဟာလုတ်တက်တဲ့စွမ်းရည်ရှိပြီးတော့လုတ်ချင်တဲ့စိတ်ဓာတ်ကောင်းရှိလို့ဆိုတာပိုသိတာပါတယ်အဲ့ဒီစကားအတိုင်းပြောတော့ဆရာတော်ကြီးကစေကိဏဆိုတာတောင်ထဲမပြောတော့ဥဒန်းကျူးတယ်လို့မျိုးကိုပြောသွားတာလှည့်ကြည့်ပြီးတော့လေသဘောကျလို့ပြောတာပေါ့လုတ်တက်တဲ့သူများလုတ်ချင်သိရှိတော့လုတ်စရာတွေကအများကြီးပါလားကွာသာသနာတော်အတွက်လုတ်တက်တဲ့သူတွေဟာလုတ်ချင်သိရှိရင်လုတ်စရာတွေအများကြီးမိသားစုအတွက်လုတ်တက်တဲ့သူတွေဟာလုတ်ချင်သိရှိရင်လုတ်စရာတွေကအများကြီးတိုင်းပြည်အတွက်လည်းလုတ်တက်တဲ့သူတွေဟာလုတ်ချင်သိရှိရင်လုတ်စရာတွေကအများကြီးလက်လည်းမအားဘူးခြေလည်းမအားဘူးမျက်လုံးလည်းမအားဘူးနားလည်းမအားဘူးတစ်ခုလုံးမအားဘူးစိတ်ဓာတ်ကြီးလည်းမအားဘူးအဲ့ဒီဆရာတော်ကြီးအဲ့လိုပြောလိုက်တော့ကလည်းအဲ့ဒီစူပုတ်ရက်နဲ့ကင်မွန်းရက်ခုခဲ့ပြီးအမေပြောတဲ့စကားပြန်အမှတ်ရလိုက်သေးတယ်အမေကဟင်းညိုအိုတဲခိုင်းပြီးတော့စူပုတ်ရက်ပဲခူခိုင်းတာဒါပေမဲ့ကိုကကင်မွန်းရက်ပါခူလာတာကင်မွန်းရက်မဟုတ်လေကင်မွန်းရက်ကင်မွန်းရက်ကချင်တော့ကင်မွန်းရက်ပါခူလာတာအမေဟင်းညိုပူပူလေးတောက်တော့မှာ။ဩ။ငါသားစုပုတ်ရခူခိုင်းတာ။ကင်းမုံရပါခူလာတာကောင်းတယ်ကောင်းတယ်ဆိုတာဟာ။ရှီအမေရတင်ပေးတာ။ရှီမိဘတွေရတင်ပေးတာ။မိဘတွေရသားသမီးတွေကိုတင်ပေးရမှာ။ဆရာသမားတွေရတပည့်တွေကိုတင်ပေးရမှာ။လူကြီးတွေရလူငယ်တွေကိုတင်ပေးရမှာ။လူငယ်တွေရလည်းခိုင်းလို့လှုပ်ရတာရှိတယ်လို့မခိုင်းမဲနဲ့လှုပ်ရတာလည်းရှိတယ်။ခိုင်းလို့လှုပ်ရတာကြတော့လူကြီးသူမှမိဘဆရာသမားခိုင်းလို့မခိုင်းမဲနဲ့လှုပ်ရတာကြတော့ကို့အသိဉာဏ်နဲ့ကို့လှုပ်ရတာကို့အသိဉာဏ်သာရှိရင်မခိုင်းမဲနဲ့လှုပ်ရတာတွေကအကောင်းကြီးပဲလှုပ်ဖြစ်တယ်မကောင်းတာမလှုပ်ဖြစ်ဘူးတော့ဖုံမအနာကတပြည်တပန်းနေရောကို့နာကတကတကမတွေရောကို့နဲ့ဆက်ဆက်တဲ့ပရိသတ်တွေရောငယ်တုန်းကအဲ့ဒီအကြောင်းလေးကိုပြန်ပြောရတာဟာသီရူဆရာတော်ဘုရားကြီးကိုယ်တိုင်ပြောတဲ့စကားနဲ့ဆရာတော်ကြီးစိတ်သက်ဆရာတော်ကြီးလှုပ်ရက်ကိုကြည့်ဘသူကမှခိုင်းလို့လှုပ်တာမဟုတ်ဘူးဆရာသမားတွေခိုင်းတာကိုလှုပ်ရင်းနဲ့ကိုယ်အသိဉာဏ်နဲ့ကိုယ်လှုပ်တက်လှုပ်ချင်ပြီးတော့လှုပ်လာတာဆရာတော်ကြီးလည်းတစ်ချက်မှမအားရှာပဲအသက်အရွယ်တော်85နှစ်ရှိလှုပ်တက်တဲ့သူတွေဟာလှုပ်ချင်တဲ့စိတ်ရှိတော့လှုပ်စရာတွေကအများကြီးပါပဲကွာလုတ်တက်တဲ့သူတွေဟာလုတ်ချင်သိရှိတော့လုတ်စရာတွေအများကြီးဟာကောင်းတဲ့အလုပ်ကြီးပါပဲမကောင်းတဲ့အလုပ်ကိုပြောတာမဟုတ်ပါဘူးဆရာတော်ကြီးညွန်သွားတာဆရာတော်ကြီးကိုယ်တိုင်နဲ့ဒီတိုင်းလုတ်တာဖုံဖုံတို့လည်းငယ်ကလေးကမိဘခိုင်းသူများပြောဆိုလို့တထွာပြရင်တလန်မြင်နေဆိုတဲ့အတိတ်ဘယ်မျိုးထက်ခိုင်းတာလည်းလုတ်တယ်မခိုင်းတာကိုလည်းလိုအပ်တာကိုကိုယ်အသိတရားလေးနဲ့ကိုယ်ဉာဏ်ရှိသမျှလုတ်တယ်လို့သဘောပေါက်ခဲ့တာအဲ့ဒါဟာဖုံဖုံဘဝအတွက်ဘဝဖြောင်းပြောင်းအကြောင်းအရာတွေအများတွေကတခုပါပဲအဲ့ဒါကိုတစည်းတစောင်းခေါ်တာပါဘဝဖြောင်းပြောင်းတစည်းတစောင်းဒါလေးတွေနားထောင်ပြီးတော့ဒီအသည့်လေးတွေဝင်ပြီးလှုပ်တက်တဲ့သူများတော့လှုပ်ချင်တဲ့စိတ်နဲ့လှုပ်စရာတွေကိုအများကြီးပဲမကုန်နိုင်ဘူးပေါ့ဆိုပြီးတော့ဆက်လှုပ်ကြဖို့ပဲအရေးကြီးပါတယ်အဲ့ဒီအသည့်တရားနဲ့ဘဝဖြောင်းတဲ့ဖြောင်းလူရခီးရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း